ခုတင်ဆက်ပေးမယ့်သတင်းကတော့ရေရှမ်းမှုကြောင့်မြန်မာနိုင်ငံအလဲပိုင်းရှိဒေသချို့မှာရွာလုံးကျွတ်ပြောင်းရွှေ့ရတဲ့အထိရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံအနှံ့ပြားမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးနိုင်ငံအလဲပိုင်းဒေသချို့မှာနေနေကနေရွှေ့ပြောင်းနေရပြီးရွာချို့မှာရွာလုံးကျွတ်ပြောင်းရွှေ့ရတဲ့အထိဖြစ်ပေါ်နေတယ်လို့သိရပါတယ်။ရေကြီးရေရှမ်းမှုတွေဖြစ်ပေါ်ရမှာမန္တလေးမြို့နဲ့စကိုင်းမြို့တို့မှာစိုးရိမ်ရေမှတ်ကိုကျော်လွန်ရောက်ရှိနေပြီးမြင့်ငယ်၊မင်းဘူး၊ညာဦးမြင်းချံအောင်လံပခုတ်ကူစတဲ့ဒေသတွေကတော့စိုးရိမ်ရေအမှန်အားကိုရောက်ရှိနေပါတယ်။ AR မြင့်နဲ့ဒုထဝရီမြင့်ဆောင်ရနေရာရှိတတဦးအင်းဝဒေသတစ်လျှောက်မှာမျက်နှာစင်းလုံးမြင့်ရေမြင့်တက်နေမှုကြောင့်စိုက်ပျိုးမြေတွေပါဝင်လူတွေအင်ဂျီတွေရေဝင်နှိမ့်မြုပ်ကပျက်စီးဆုံးရှုံးမှုများပြားနိုင်တဲ့အနေအထားမှာရှိနေပါတယ်။ဒါအပြင်မင်းမှုမြို့ပေါ်နဲ့မင်းမှု KI အတွင်းမှာလည်းကြေးရွာဆွေရကျော်ကိုမြင့်ရေတွေဝင်ရောက်ကနေအိမ်နဲ့ကျွမ်းနောက်ဒိဋ္ဌန်တွေရှေ့ပြောင်းနေရတယ်လို့ဒေသခံတွေနဲ့သက်ဆိုင်ရာဌာနတွေကပြောပါတယ်။မင်းမှုမြို့နေပိုင်းရက်ွက်တွေမှာတော့မြင့်ရေဇက်တိုက်မြင့်တက်လာတာကြောင့်နေ150ခန်းရေဝင်ရောက်ခံခဲ့ရပြီးမိသားစု50ခန်းပြောင်းရွှေ့ခဲ့ရတယ်လို့သိရပါတယ်။အဲ့ဒီပြောင်းရွှေ့ခဲ့ရတဲ့မိသားစုတွေဟာမင်းမှုမြို့တပ်တော်ကုန်းဓမာယုံနဲ့မှန်ကင်းကျောက်တိုက်အတွင်းဖွင့်လှစ်ထားတဲ့ဒုက္ခသည်စခန်းတွေမှာနေထိုင်လျက်ရှိတာဖြစ်ပါတယ်။မြင့်ရေမြင့်တက်မှုကြောင့်မင်းမှုခရိုင်ပွင့်ဖြူမြို့နယ်အတွင်းရှိခုံစု၊ရှာတော်၊ဆယ်မုံ၊ကြောင်ကုန်း၊ညောင်ကုန်းကျေးရွာတွေနဲ့မင်းမှုစကူးမြို့နယ်အတွင်းရှိထုံးမကြီး၊ပေါက်လေးပင်၊ရွာသက်ကုန်း၊ပေါင်ကူးတနက်ပင်စုနိဗ္ဗာန်ကျွန်းကျေးရွာတွေကနေအိမ်တွေနဲ့ကျွဲ၊နွားဝက်စတဲ့တိရစ္ဆာန်တွေကိုကုန်းမြင့်ပိုင်းနေရာတွေကိုပြောင်းရွှေ့ပေးနေရတယ်လို့သိရပါတယ်။ညောင်မြို့နယ် AR မြစ်တွင်ရှိကျွန်းရွာတွေမှာကျွန်းရည်မြုပ်တဲ့အတိုင်းပြောင်းရွှေ့လိုတဲ့ဆန္ဒနယ်ပါလိရှိပြီးလက်ရှိချိန်တွေမှာရေဝင်ရောက်မှုဟာရခိုင်နှစ်တွေကထက်မြန်ဆန်တယ်လို့ဆယ်လံကျွန်းကရွာသားတဦးကဆိုပါတယ်။မြင်းချံမြို့နယ်အတွင်းရှိကျေးရွာတွေမှာစက်တင်ဘာလ12ရက်နေ့ညနေပိုင်းကစပြီး AR မြင့်ရေရုတ်တရက်တိုးလာတာကြောင့်ဒေသခံတွေရေလွှာဒေသတွေကိုပြောင်းရွှေ့မှုတွေပြုလုပ်နေရတယ်လို့သိရပါဗျ။ဖိုးတုတ်ဖြူကျေးရွာကကိုသိန်းစောက AR မြင့်ရေအခုလိုမတိုးတာ9နှစ်လောက်ရှိပြီးဒီနှစ်တော့ထင်မှားပဲရုတ်တရက်ရေကြီးမှုနဲ့ကြုံရကစာတင်ကြောင်းတွေလည်းပိတ်ထားရတယ်လို့ပြောပါဗျ။မြင်းချံမြို့နယ်အတွင်းရှိကျေးရွာတွေမှာ AR မြင့်ရေရုတ်တရက်တိုးလာတာကြောင့်ကန်ဒီကန်ဝေးကျွန်းရွာတွေဖြစ်တဲ့သဲဖြူဝါ၊ဇီးကုံ၊လက်ပံပင်၊တရက်ကုံ၊လေးရင်တန်း၊အနောက်ရွာ၊ကြီးပင်ရွာ၊အုတ်ချင်း၊ဖိုးတုတ်ဖြူ၊တလုံမြို့၊ကြာတိုင်၊ကုလရွာ၊စာကျူအစရှိတဲ့ကျေးရွာတွေမှာမြင့်ရေကြီးမှုကြောင့်ရေဘေးဒုက္ခများကြုံတွေ့နေရတယ်လို့သတင်းရရှိပါတယ်။စက်တင်ဘာလ15ရက်နေ့တိုင်းထွာချက်အရာအောင်လံမြို့ဘက်ရှိ AR မြင့်ရေဟာစိုးရိမ်ရေမအောင်6ပေခန့်မြင့်တက်နေပြီးကမ်းနားအနိုင်ပိုင်းရှိဈေးဆိုင်အများစုရေနှင်းမြုပ်နေပါတယ်။မြင့်ရေစိုးရိမ်ရေမဟာ2550စင်တီမီတာဖြစ်ပြီးအခု2400စင်တီမီတာအထိရေတက်နေကြောင်းရေလန်းထိန်းသိမ်းရေးနဲ့ရေရင်းမြစ်ဌာနမှသိရပါတယ်။တမန်ရိုးကြရေကြနိုင်မွယ်ရှိပေမဲ့မိုးရွာသွန်းမှုများပါကမြင့်ရေဆက်လက်မြင့်တက်နိုင်တယ်လို့အဆိုပါဌာနမှတာဝန်ရှိသူတဦးကဆိုပါတယ်။ပခုတ်ကူမျိုး AR မြေကမ်းပေရှိကျေးရွာပေါင်း30ခန်းနဲ့မြို့ပေါ်ရက်ွက်အချို့မှာမြင့်ရေဆက်လက်မြင့်တက်နေတဲ့အတွက်ရေကြီးရေနှင်းမြုပ်မှုတွေဖြစ်ပေါ်ကအိမ်တော်စုများပြားဘေးလွတ်ရာကိုရှေ့ပြောင်းနေရပါတယ်။မြို့ပေါ်ရှိမြေနေပိုင်းဖြစ်တဲ့အမှတ်1ရက်ွက်မှာမြင့်ရေဝင်ရောက်မှုကြောင့်အခုလ14ရက်ကစပြီးအိမ်တော်စုပေါင်း30ခန်းဘေးလွတ်ရာကိုပြောင်းရွှေ့နေရပြီးမြေကမ်းပေရှိအနောက်ဆယ်လမ်းရှားပင်ကျေးရွာတွေမှာလည်းမြင့်ရေကြီးမှုကြောင့်နွားအောင်300ကျော်ကိုသက်ဆိုင်ရာအကူအညီနဲ့ရှေ့ပြောင်းနေရပါတယ်။ပခုတ်ကူမြို့အနောက်ဘက်ရှိကြတန်းကုန်း၊ကျွန်းဦး၊ကျွန်းညိုကြီး၊တိန်ကုန်း၊မြင်းကျွန်း၊ရှာတော်၊ထနောင်ကုန်းနဲ့မြို့ရှိဘက်ရှိအေးကျွန်း၊ရွှေချောင်းကျွန်း၊ကွန်းကျေးရွာတွေမှာလည်းကျေးရွာအတွင်းမြေရေဝင်ရောက်မှုကြောင့်တက်ကြီးရွယ်ဝများအသုံးဆောင်ပစ္စည်းများ၊ကျွဲ၊နွားနဲ့အခြားအိမ်မွေးတရိတ်ဆန်တွေကိုရေလွှာကုန်းမြင့်တွေစီကိုရွှေ့ပြောင်းနေရတယ်လို့ဒေသခံကျေးရွာသားတွေထံကသိရပါတယ်။ပခုတ်ကူမြို့အနီး AR မြင့်ရေဟာစက်တင်ဘာလ15ရက်နေ့နံနက်ပိုင်းတိုင်းထွာချက်များအရစိုးရိမ်ရေမှန်း2150စင်တီမီတာကိုရောက်ရှိဖို့30စင်တီမီတာခန့်သာလိုတော့ကြောင်းသိရပြီး2004ခုနှစ်နဲ့2008ခုနှစ်တွေမှာစိုးရိမ်ရေမှန်းအထက်ကိုရောက်ရှိခဲ့တဲ့အတွက်ရေကြီးရေနှင်းမြုပ်မှုတွေကြုံတွေ့ခဲ့ရပါတယ် AR မြင့်ရေဟာပြီးခဲ့တဲ့မိုးဦးကာလနဲ့မိုးလယ်ကာလတို့မှာရေကြီးရေရှမ်းခြင်းတွေဖြစ်ပွားခြင်းမရှိခဲ့ဘဲအခုမိုးနောက်ကာလမှာသာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်လက်ရှိမှာ AR မြို့ဝကျွန်းပေါ်ဒေသနဲ့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာစပားဆိုင်ပြိုးခြင်းတွေပြုလုပ်လျက်ရှိပြီးရေကြီးရေရှမ်းမှုကြောင့်စပားခင်းများပြားပျက်စီးခဲ့ရပါတယ်ရှင်။